ဆက်လက်ပြီးတော့ဒီနေ့ဒီမှာနောက်ဆုံးသဘောမြင်လေးလွတ်လည်ပါကြီးဒီပူကြောင်းဆန်ကိုခုံပြွေးနေနဲ့အာရှတွေကပူကြောင်းဆန် Thank you.